နေပြီးတော့ Singapore license ကို convert လုပ်ချင်တယ်ဆိုရင်150လောက်တော့မကုန်ပဲနဲ့ဘယ်လို convert လုပ်လို့ရရဲဆိုတာလေးကိုဒီ video မှာဆက်ကြည့်လိုက်ပါနော်အားလုံးပဲမင်္ဂလာပါခုမှမြန်မာ license မရှိဘူး Singapore မှာပဲ license ကိုအစားဆုံးသင်ပြီးတော့ဖြင်ရမယ့်ဟာကိုဘယ်လို process တွေရှိရဲဆိုတာလေးကိုသိချင်ရင်တော့နောက် video လေးတစ်ခုလုပ်ပေးထားလို့ caption link မှာ link လေးရေးပေးထားလို့အဲ့ဒီမှာဆက်ကြည့်လိုက်ပါနော်ဒါပေမဲ့ခုမှမြန်မာ license ရှိတယ်အဲ့ဒါကိုဘယ်လို Singapore license ဖြစ်အောင် conversion လုပ်ရမယ့်ဆိုတာလေးကိုသိဖို့အတွက်ဒီ video လေးဆက်ကြည့်လိုက်ပါနော် Singapore မှာပေါ့နော် driving center တော်မှုရှိတယ်ဒီ west ဘက်မှာကျတော့ Bukit Batok Driving Center north ဘက်မှာကျတော့ Singapore Safety Driving Center နောက်ပြီးတော့ east ဘက်မှာကျတော့ Comfort Delgo Driving Center ဆိုပြီးတော့တုံးခုရှိရပါတော့ဒီ Driving Center တုံးခုမှာပဲ license တွေကိုတော့ဖြည့်လို့ရပြီးတော့ကိုက conversion ဆိုရင်တော့ Traffic Police Center ကိုတွားပြီးတော့ convert ရုံပါပဲကဲဘေးကိုကပေါ့နော် S Pass တော့ permit ဆိုရင်နော် Singapore ဆောက်ရောက်တဲ့နေ့ကနေစပြီးတော့6လကို hit တာနဲ့ conversion လုပ်ရပါတယ်6လအတွင်းမှာတော့မြန်မာ license နဲ့ပဲမောင်းလို့ရတယ်ကိုကတခြား pass ခြင်နေပေါ့နော် student pass တို့ social visit pass တို့ဆိုရင်နော် 12 လကြော်တာနဲ့ conversion လုပ်ကိုလုပ်ရပါတယ်12လအတွင်းမှာတော့မြန်မာနိုင်ငံ license နဲ့မောင်းလို့ရပါတယ် license မျိုးစားကိုပြောရမယ်ဆိုရင်နော်ဒီ class 3နဲ့ 3A ဆိုပြီး2မျိုးရှိတယ် 3 ဆိုတာကကြတော့ပေါ့နော် manual auto ရောကောင်းအောင်မောင်းလို့ရတယ် AC ကားရေ class 3A ဆိုတာကတော့ auto ပဲမောင်းလို့ရတယ်ကားအဲ့ဒီမဲ့တခုတည်းထားမှာပေါ့နော် work permit တို့ S pass တို့တခြား pass holder တွေကဒီ conversion လုပ်မယ်ဆိုရင်ဒီ3နဲ့ 3A ကိုတက်မရပါဘူး 3C နဲ့ 3CA ဆိုပြီးတော့ပေါ့နော် A ဆိုတာ auto ပြောတာပေါ့ T ဆိုတာကတော့ conversion ပေါ့နော်ဒီမှာ license အနေနဲ့ကတော့ auto လား manual လားမခွဲထားတော့မြန်မာအများစုကဒီ 3C ကိုတက်ပြီးတော့ရတယ်အဲ့ဒီကနေမှဒီ 3C ကဘာกว่าวะလဲဆိုတော့3500kg လာပဲရှိရကားတွေကိုမောင်းလို့ရတယ်ကဲ van တို့ light truck တို့ truck ကြီးတို့မောင်းကျင်တယ်ဆိုရင်တော့ class 3ကိုပြန်ပြီးတော့ဖြေရတယ်အာများသောဖြင့်ရုံးဝရတဲ့ကားတွေကိုဘာလို့ကြတော့ van တွေပါလဲဆိုတော့တစ်ချက်စိတ်ထင်တာ class 3ကပို့ပြီးတော့ suitable ဖြစ်မယ်လို့ထင်တယ်အဲ့ဒါကိုပြောင်းဖို့အတွက် process ကဘယ်လိုမျိုးလဲဆိုရင်တော့ထပ်ပြီးတော့ practical test ကိုဖြေပြရတယ်အဲ့ဒီရဲ့ process ကတော့ကျောင်းတိုင်းမှာလည်းရှိတယ်ဒါလေးတွေကတော့ process ပေါ့နော် BDD online ဆိုတာနဲ့ class 3C ကိုရတယ်ပြီးတာနဲ့ထပ်ပြီးတော့ 3C နဲ့ 3A ကိုပြန်ပြီး conversion လုပ်ရတာ။ကိုကចောင်းနေမှာ register ပြီးသားဆိုတော့ဒီတိုင်း conversion ဟာကိုပြောင်းပြီးတာနဲ့ practical test ကို practical ဆိုတာကတော့ကမောင်းပြရတာပေါ့နော်။ကမောင်းပြရတဲ့ summary ပွဲကိုဖြည့်ပြီးတာနဲ့အောင်သွားပြီး class 3ကိုတန်းရသွားပါပေါ့နော်။ BDD ကိုဘယ်လိုဖြည့်ရလဲဆိုရင်တော့ကိုနဲ့နီးစပ်ရာ driving center တွေကိုသွားပြီးတော့ register လုပ်ရတယ်။စာရင်းပေးပြီးတာနဲ့ account ဖွင့်ပြီးတော့ပေါ့နော်။သူတို့ကျောင်းနဲ့ကျောင်းနဲ့ကတော့꽈လိမ့်မယ်တစ်ထပ်သိတာကတော့ Bukit Batok Driving Center ပို့ပြီးတော့သိတယ်ပေါ့နော်ကျောင်းတစ်ကျောင်းနဲ့ကျောင်းစနစ်ကတော့꽈ကောင်း꽈နိုင်တယ်တစ်ထပ်ပြောသွားတဲ့ဟာလေးကတော့ Bukit Batok Driving Center အကြောင်းပေါ့နော်အဲ့ဒါလေးနဲ့ပို့ရင်းနေ share ပေးတာပါသတိထားရမယ့်တစ်ချက်ကတော့ဒီမြန်မာ license က Singapore မှာ pass ချပြီးတဲ့အချိန်ကျမှရရဆိုရင်တော့ conversion လုပ်လို့မရပါဘူးဥပမာပြောရမယ်ဆိုတော့ဒီမှာကျောင်းတက်နေပြီးတော့ကျောင်းပိတ်ရက်မှာရေမှုပြန်ပြီးတော့ဖြည့်တယ်ဖြည့်ပြီးတော့ရလာတယ်ပေါ့နော်ရလာရင် conversion လုပ်လို့မရပါဘူးဒါအဆုံးစင်ပုံမှာပြန်တက်မှရမှာပေါ့နော် basic theory test ကိုဖြည့်ဖို့ကြတော့6ချက်50ပြရတယ်ခုနကတော့တစ်ခါပြောသလို conversion လုပ်ဖို့တော့ traffic police ရုံးမှာကြတော့ conversion ဖို့က50ပြီးတော့ဒီကျောင်းနေမှာ registration လုပ်တယ်ဆိုရင် register fee ပေါ့နော် register fee ဆိုပြီးတစ်သက် section တော့ကျောင်းနေကျောင်းတော့မတူဘူးအခုဈေးလေးတွေတော့ရေးပြထားတယ် registration ဖို့ရဲ့ပြီးတော့သူက eye test လုပ်ပါတယ်ဟို color blind ဖြစ်လားမဖြစ်လားပေါ့နော်အဲ့လို eye test လုပ်ရတယ်ပြီးတော့တခြားဟိုတူလီမိုးစဖိုးလေးတွေလည်းရှိတာပေါ့အဲ့ဒီဟာမျိုးတွေအကုန်လုံးပေးပြီးတာနဲ့ BDD ဖြည့်လို့ရတယ်ဒီ BDD မဖြည့်ခင်မှာကြတော့တန်းလေးတက်ရတယ်ဒီသူတို့ BTG မှာမေးမဲ့မေးခွန်းတွေအကြောင်းပေါ့နော် theories အနေနဲ့သူတို့ကသင်ပေးတယ် online ကနေတက်လို့ရတယ်ပြီးတာနဲ့ evaluation ဖြည့်ရတယ် BTG ကိုအောင်ဖို့အတွက်ကြတော့အမှတ်50မှာ45မှတ်ရမှာအောင်ပြီးတော့အကြိမ်45မှတ်မရမချင်းကိုယ့်အောင်ဖြည့်နေပေါ့နော်အောင်တာနဲ့တခါရက်တက်ပြီးတော့ traffic police zone ကိုသွားပြီးတော့ငါအောင်ပါပြီဆိုပြီးတော့ confession လုပ်ရမယ် driving center ရမှာဘယ်လို register လဲဆိုရင်တော့ပေါ့နော် Bukit Batok driving center ဆိုရင်တော့ online နေ register လုပ်ရတယ် online registration ဆိုပြီးတော့ option လေးကိုရွေးပြီးတာနဲ့ conversion ကိုရွေးလိုက်ရမယ်ကိုယ်ကအဲ့ BTG ဒီဖြည့်ဖို့တော့သွားတာပဲဖြစ်ဖြစ်အတန်းတက်ဖို့သွားတာပဲဖြစ်ဖြစ်ပေါ့နော်အဲ့ဒီချိန်မှာမျက်စိတွေပါတယ်သတိလို့ရတယ်ကဲဝေးကွာ online မှာ register မလုပ်ချင်ဘူးလိုကိုယ်တိုင်တွေ့ပြီးတော့မေးစရာတွေပါတယ်ရှိရဆိုရင်နော် online ကနေပြီးတော့ appointment ယူရတယ် appointment ရက်ချမှာသွားပြီးတော့အဲ့ဒီမှာသွားတွေ့ရပြီးတော့ account ဖွင့်လို့ရပါတယ်ဘယ်တစားရစားတယ်လေးရတော့ဒါလေးရလိုအပ်ပါတယ် Singapore license ဆိုတော့ပေါ့နော်တခြားနိုင်ငံတွေသွားရဆိုရင်လည်းကားမောင်းချင်မောင်းလို့ရတယ် Singapore ကားရဲ့ဈေးကြီးရငါ license မလိုပါဘူးဆိုရင်တော့ပေါ့နော်ဒါကတော့ကိုယ့်ကို investment လေးလိုပဲပေါ့နော်ကြောင်းတက်ပြီးတော့ဘွဲရသလိုပဲဒါလေးရတယ်ဆာလမ်းမလေးဖြစ်သွားပါတော့เนาะဒါကြောင့်မလို့ပေါ့เนาะကိုကမြန်မာ license လည်းရှိတယ်အားတဲ့နေ့လည်းရှိရယ်ဆိုရင်ပေါ့ကိုနဲ့နီးတဲ့ driving center ကိုသွားပြီးတော့ license လေးကို conversion လုပ်လိုက်ကြပါအောင်เนาะကျောင်းနေရဲ့ link လေးတွေကိုတစ်သက်ဒီ video ရဲ့ caption လေးထဲမှာရေးပေးထားတယ်ကိုကကိုသွားပြီးတော့ဖတ်လို့ရပါတယ် get go တို့ blue sg တို့ sign up လုပ်ချင်တဲ့လူတွေကိုလည်းတစ်သက် link လေးတွေတစ်ခါရဲ့ထည့်ပေးထားတယ် caption ကြီးက
တော့ရှင်းနေတယ်ပေါ့နော်အဲ့မှာသူချာလေးဖက်ပြီးတော့အဲ့ link လေးတစ်ခုချင်းစီရေးပါ get go ကတော့나이ဘိုင်းနဲ့ငားလို့ရပြီတော့ပေါ့နော်ကိုကအိမ်ကနေငားသွားရဲဆိုရင်တခါတည်းအိမ်ပြန်လာတဲ့အချိန်လေးတွေ့တယ် blue s ရကြတော့ကိုကငားသွားတယ်ပုံမှန်မှာ jet တဲ့နေရာရှိတယ်အဲ့မှာရက်ပြီးလိုက်အောင်ပဲအဲ့ဒီရဲ့나이နဲ့ကီလိုမီတာကောက်တာပေါ့နော်အဲ့ဒါတော့ get go နဲ့ blue s ကြီးကွာတာပါဟိုစပိန်လေးတွေငားသလိုပဲပေါ့နော်အဲ့ဒါလေးနဲ့သိချင်တယ်ဆိုရင်နောက်မှ video လေးတစ်သက်လုပ်ပေးပါမယ်တခြားစင်ကာပူနဲ့ပတ်သက်ပြီးတော့ပေါ့နော်ဘာကြောင့်နေသိချင်တယ်ဆိုတာလေးရှိရင်လည်း comment section မှာရေးပေးပါအောင်နော်ဒီ video လေးကအထောက်အကူဖြစ်တယ်ဆိုရင် like and share လေးလည်းလုပ်ပေးသားပါအောင်နော်တခြား page လေးကိုလည်း follow ပြီးတော့ youtube မှာလည်း subscribe လေးလုပ်သားပေးပါအောင်နော်နောက်ဆုံးမြေကြည့်ပေးလို့ကျေးဇူးများကြီးတင်ပါတယ်ရှင်